မင်္ဂလာပါကျွန်တော်တို့ MEG YouTube channel မှာကြိုဆိုပါတယ်ကျွန်တော် channel အနေနဲ့နေ့စဉ်အဲကွန်နီးပညာဆိုင်အကြောင်းအများကိုဆွေးနွေးတင်ဆက်နေတာဖြစ်ပါတယ်လူကြီးမင်းတို့နေဖြင့်နေအိမ်မှာအဲကွန်တက်ဆင်ထားသူများအဲကွန်လုပ်ငန်းခွင်လုပ်ကိုင်နေသူများအဲကွန်နီးပညာလေ့လာလူသူများနေဖြင့်ကျွန်တော်တို့ channel လေးကို like and subscribe လေးလုပ်ပေးထားပါဒါမှသာကျွန်တော် channel မှာနေ့စဉ်တင်ဆက်နေတဲ့အသက်တော်အကြောင်းအရာတွေကိုသိရှိနိုင်မှာဖြစ်ပါတယ်ကျွန်တော်နိုင်ငံမှာလေဒီနေ့ခေတ်မှာဆိုရင်ရာသီဥတုတွေကပူပြင်းလာတာဖြစ်တဲ့အတွက်တစ်နှစ်လင်ဆောင်းတွင်းကာလမှာပါကြံကာလအများစုကအဲကွန်အသုံးပြုနေရဖြစ်တဲ့အတွက်အဲကွန်လုပ်ငန်းဟာကောင်းမွန်တဲ့အသက်မွေးဝမ်းကြောင်းတစ်ခုဖြစ်လာပါတယ်ဒါကြောင့်လူကြီးမင်းတို့နေဖြင့်အသက်မွေးဝမ်းကြောင်းလုပ်ငန်းတစ်ခုကိုလှုပ်ဆောင်ဖို့ဆိုရင်ကျွန်တော်တို့ဒီအဲကွန်ပြုပြင်တဲ့လုပ်ငန်းတက်ဆင်တဲ့လုပ်ငန်းရောင်းဝယ်တဲ့လုပ်ငန်းတွေကခိုင်မာတဲ့လုပ်ငန်းတစ်ခုဖြစ်လာပါတယ်ကျွန်တော်တို့ channel အနေနဲ့နေ့စဉ်အဲကွန်နီးပညာဆိုင်ရာအကြောင်းအရာတွေကိုဆွေးနွေးတင်ဆက်နေတာဖြစ်တဲ့အတွက်လူကြီးမင်းတို့နေဖြင့်အသက်တော်အဲကွန်နီးပညာဆိုင်ရာအကြောင်းအရာများသိရှိနိုင်ဖို့ကျွန်တော် channel လေးကိုကျေးဇူးပြု like and subscribe လုပ်ပေးထားပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့တင်ဆက်သွားမယ့်အကြောင်းအရာကတော့ Samsung Aircon split type တွေမှာအောက်ထိုး unit တွေမှာတက်ဆင်ထားတဲ့ wiring တွေကြောင့်ဆွေးနွေးတင်ဆက်သွားပါဖြစ်ပါတယ်အဲဒီ wiring တွေမှာဆိုရင်ကျွန်တော်အနေနဲ့နေမီလိုင်းကနေမှာ AC power source 1 piece နဲ့ဝင်ပါတယ်သူကတော့ဝင်တာဘယ်ကနေဝင်လဲဆိုတော့အဲ့ဒါနဲ့ N ဆိုတဲ့ငုတ်ကိုမှကျွန်တော်တို့ N1 N2 ဆိုပြီးတော့ line 1နဲ့ line 2နဲ့ဝင်ပါတယ်သူကတော့ line နဲ့ neutral ဝင်ပါတယ်ပြီးရင်အဲ့ဒီမှာပဲကျွန်တော်တို့က indoor unit ကိုကျတော့ကျွန်တော်တို့ line 1 line 2ကနေပဲ 1N နဲ့ 2N ဆိုတဲ့ line ကနေပဲ indoor unit ကိုလည်းတင်ပြပါအတိုင်း AC power ပေးပါမယ်ပြီးရင်တော့ကျွန်တော်အနေနဲ့ဒီ line ဘက်မှာတော့ကျွန်တော်အနေနဲ့ fuse F101 ဆိုတဲ့ fuse နဲ့သူမှာ40 ampere ဓာတ်ခံနိုင်ပြီးတော့250 volt ထိကိုလည်းလှုပ်ဆောင်ပေးနိုင်မှာဖြစ်ပါတယ်ကျွန်တော်ဒီဟို neutral ဘက်မှာတော့ကျွန်တော်အနေနဲ့ဒီအသင်ချပေးရပါမယ်ကျွန်တော်အဲ့ဒါတော့ကျွန်တော် EMI ဒီနောက်ပြီးရင် EMI factor ကိုဖြတ်ပါမယ်ပြီးရင်တော့ EMI PCB ရောက်ပါမယ်ပြီးတော့ကျွန်တော်အနေနဲ့ဆက်လက်ပြီးတော့ဒီ EMI ဟောကနေမှာ CN01 နေမှာကျွန်တော်အဖြူရောင်ဘာကြိုးကိုခေါင်းနေပေါ့နော်အဲ့ဒီ socket ခေါင်းလေးကနေမှာ pin 1 2 3ရှိပါမယ်အဲ့ဒီ1 pin 1 2 3မှာ pin 1နဲ့3ကနေမှာကျွန်တော်တို့ဒီ main PCB လို့ဖို့တော့ကို main PCB တို့ကို power ပေးရပါမယ်အဲ့ဒါတော့ main PCB ရဲ့ pin 1နဲ့ CN101 ရဲ့အဖြူရောင် CN101 မှာကျွန်တော်အနေနဲ့ pin 1နဲ့ pin 1 3ကို power ပေးပါမယ်ဆက်လက်ပြီးကျွန်တော်အနေနဲ့ inverter PCB မှာဆိုတော့ကျွန်တော်တို့ဘယ်အတွက်တွေလုပ်ပေးလဲဆိုတော့ inverter PCB မှာဆိုတော့ဒီ CN71 အဲ့တော့ကျွန်တော်တို့ pin 1နဲ့ pin 1 2 3ဆိုပြီးရှိပါမယ်အဲ့ဒါတော့ကျွန်တော်အနေနဲ့ compressor အလုပ်လုပ်ဖို့တော့ကိုလှုပ်ဆောင်ပေးပါတယ်အဲ့ဒီမှာတော့ဝါကြိုးကောင်းတွေကနှိပ်အောင်ဖြစ်ပါမယ်ပြီးရင်တော့ကျွန်တော်အနေနဲ့ CN90 မှာဆိုရင်တော့ကျွန်တော်အနေနဲ့motor ပေါ့နော် BLDC motor ဆိုတော့ကျွန်တော်တို့ brushless DC motor ပေါ့သူကတော့ power အစားတက်တာတဲ့အတွက်အသုံးပြုကြပါတယ်အဲ့ဒီ CN90 မှာဆိုရင်တင်ပြပါတယ်ပင်က1ပင်တက်ကနေ short ထိရှိပါတယ်အဲ့ဒါကျွန်တော် motor အလုပ်လုပ်ဖို့တို့ကိုလှုပ်ဆောင်ပေးပါတယ်နောက်ပိုင်းတိုးတက်လာရင်တော့73နိုင်ဖို့တို့ကိုသူကဒီ CN91 ဆိုပြီးကျွန်တော်အနေနဲ့ဝါကြိုးကောင်းထပ်ထည့်ထားပါတယ်သူကတော့အဖြူအောင်ကြိုးကောင်းပါပဲသူ့မှာတော့ရင်ဘာပါမလဲဆိုတော့သူကလည်းခုနအောင်ပြောတယ် CN90 လို့ပဲဒီ pin 1နဲ့ဆက်ထိပါမယ်သူကတော့ဒီလိုအပ်ရင် BLDC motor 2တက်ဖို့အတွက်လှုပ်ဆောင်ထားခြင်းဖြစ်ပါတယ်ပြီးရင်တော့ကျွန်တော်အနေနဲ့ reader နှလုံးအလုပ်လုပ်ဖို့တို့ကိုကျွန်တော်တင်ပြပါတဲ့ reader A1 B1 နဲ့ reader တစ်လုံးတို့ကို A1 B1 နဲ့တလိုင်းနောက်ပြီးရင် A2 B2 နဲ့တလိုင်း reader ကိုကျွန်တော်လုပ်ဖို့တို့ကို power ပေးရပါမယ်ပြီးရင်တော့ကျွန်တော်အနေနဲ့ CN22 ဝါကြိုးကောင်းမှာတော့ဘာလို့လဲဆိုတော့ဒီ inverter မှာကျွန်တော်အနေနဲ့ data တွေလိုရတဲ့ data တွေ software တွေကျွန်တော်အနေနဲ့လိုရရင် download လုပ်ဖို့အတွက်အသုံးပြုထားပါမယ်နောက်ပြီး CN21 ကျတော့ကျွန်တော်တို့ DAC ပေါ့နော် digital to analog converter နဲ့နောက်ပြီး converter တွေလုပ်ဖို့အတွက်လုပ်ဆောင်ထားပါတယ်ပြီးရင်တော့ကျွန်တော်အနေနဲ့ CN31 တော့အဖြူရောင်ဝါကြိုးကောင်းလေးဖြစ်နေပါမယ်အဲ့ဒီဝါကြိုးကောင်းဘယ်လိုလဲဆိုတော့ကျွန်တော်တင်ပြပါတယ်သွားမယ်သွားပြီးရင်မှကျွန်တော် main PCB ရဲ့ဒီ CN305 မှာဝင်ပါမယ်ပင်6ပင်နဲ့တင်ပြပါတိုင်းအဖြူရောင် main PCB မှာရှိတယ်အဖြူရောင်ဝါကြိုးကောင်း CN305 ကိုဝင်ပါမယ်ပြီးရင်တော့အဲ့မှာလည်းပင်6ပင်နဲ့ပဲဝင်ပါမယ်ဆက်လက်ပြီးကျွန်တော်အနေနဲ့ main PCB မှာရှိတဲ့ဝါကြိုးကောင်းတွေကိုဆွေးနွေးတက်ဆက်သွားမှာဖြစ်ပါမယ် main PCB မှာဆိုရင်တော့တင်ပြပါတိုင်း CN501 အဖြူရောင်လေးဖြူရောင်ဝါကြိုးကောင်းကတော့ပင်3ပင်ပါပါမယ်သူကတော့
most selector အတွက်ကို chase လောက်ဆောင်ထားပါတယ်ပြီးရင်တော့ဒီ CN 302ပေါ့နော် CN 302တော့ဘယ်တော့လုပ်လဲဆိုတော့ communication ဘိုင်းတော့ကိုပင်6ပင်5ပင်နဲ့လုပ်ပါမယ်ပြီးရင်တော့ CN 405ကကြတော့ကျွန်တော်တို့CN 401ပေါ့နော် CN 401တော့ပင်4ပင်ပါမယ်သူ့မှာအပြာရောင်ဝါကြိုးကောင်းဖြစ်မယ်သူ့မှာဆိုတော့သူက low pressure sensor အတွက်ကိုပင်2ပင်နဲ့ပင်2ကပင်3ကနေ low pressure sensor အတွက်ကိုလုပ်ပေးပါမယ်ပင်2 3 4ပေါ့နော်ပင်1တော့လွှတ်ထားမယ်ပြီးလို့ရှိရင်တော့ CN 402ကကြတော့ကျွန်တော်တို့အနေနဲ့ဒီ high pressure sensor အတွက်ကိုတင်ပြပါနဲ့ချိတ်ဆက်ထားပါမယ်သူ့မှာတော့ပင်1ရဲ့ပင်3ရဲ့ပင်4ရဲ့ကိုချိတ်ဆက်သုံးထားမှာနောက်ပြီးရင်တော့ပင်405ဖြစ်ပါမယ်သူကတော့အဖြူရောင်ဝါကြိုးအောင်ဖြစ်ပါမယ်သူ့မှာလည်းတင်ပြပါနဲ့ပင်4ပင်ပါပြီးတော့ပင်1ရဲ့ပင်2ရဲ့ပင်4ရဲ့ကကျွန်တော်တို့ medium pressure sensor အလုပ်လုပ်ဖို့တို့ကိုချိတ်ဆက်တက်ဆင်ထားမှာဖြစ်ပါတယ်ဆက်လက်ပြီးကျွန်တော် CN တင်ပြပါတယ် CN AC ကျွန်တော် main PC မှာလုပ်ဖို့တို့ကိုကျွန်တော်အနေနဲ့ဒီ EMI PC ပြလာတဲ့ဝါကြိုးကောင်းပင်1နဲ့138ရှိမှာဆိုရင်ကျွန်တော်အနေနဲ့ fuse ပေါ့နော် H101 1.6 ampere ခံနိုင်တဲ့ဒီနောက်ပြီး250 volt ခံနိုင်တဲ့ဒီ fuse ကိုခံထားပါမယ်နောက်ပြီး CN 806ကတော့ဒီအဖြူရောင်ဝါကြိုးအောင်ဖြစ်ပါမယ်သူ့မှာဆိုရင်ပင်တက်ကနေခွန်ထိပါပါမယ်သူကတော့EEP ROM အလုပ်လုပ်ဖို့တို့ကိုအလုပ်လုပ်ပါမယ်သူကတော့ electrically erasable programmable read only memory ပေါ့နော်အဲကွန်ကိုကျွန်တော်တို့စက်ဖွင့်တာအခုစက်ဖွင့်လိုက်တဲ့အချိန်မှာအဲ့ဒီစက်ဖွင့်တဲ့အချိန်တော်တွင်းနေမှာကျွန်တော်တို့အနေနဲ့ကူးမုံနဲ့အလုပ်လုပ်မလားဟီမုံနဲ့အလုပ်လုပ်မလား fan speed ဘယ်လောက်နဲ့အလုပ်လုပ်မလဲနောက်ပြီးရင်ကျွန်တော်တို့အနေနဲ့တခြားဘာစနစ်တွေသုံးမလဲအဲ့ပေါ်မူတည်ပြီး sleep mode တွေသုံးမလားအဲ့ဒီပေါ်တိုင်မာတွေသုံးထားမလားအဲ့ပေါ်မူတည်ပြီးတော့သူကမှတ်ထားမယ်မှတ်ထားပြီးရင်မိပြတ်သွားတဲ့အချိန်မှာတော့သူကပြတ်သွားမယ်ပေါ့နော်ဟိုသူ့မှာမှတ်ထားတဲ့ data တွေပြတ်သွားမယ်မိမပြတ်ခင်တော့သူကဒီလွတ်ဆောင်နေမှာဖြစ်ပါတယ်CN တွဲတော့အပြာရောင်ဝါကြိုးကောင်းနေဖြစ်ပါတယ်သူကတော့ဒီက DC တွဲဖို့ပေါ့နော်ဒီဘုတ်အတွင်းမှာလွတ်လို့ဖို့အတွက် regulator ပါပဲ DC တွဲဖို့ကိုထုတ်လုပ်ပေးမှာဖြစ်ပါတယ်နောက်ပြီးရင်တော့ CN 306ကတော့အနက်ရောင်ဝါကြိုးကောင်းဖြစ်ပြီးသူကတော့ပင်တက်ကနေ20အထိပါမယ်သူကတော့ဒီ main PC ဘုတ်မှာလိုအပ်တဲ့ program တွေကိုကျွန်တော်အနေနဲ့တွင်းဖို့အတွက်ကိုလှုပ်ဆောင်ထားပါတယ် data တွေကို download လုပ်ဖို့အတွက်လှုပ်ဆောင်ထားပါတယ်ပြီးရင်ကျွန်တော်အနေနဲ့ CN 701ကတော့ဝါကြိုးကောင်းပင်3ပင်ပါမယ်သူကတော့အနီရောင်ဖြစ်မယ်သူ့မှာဆိုတော့သူက horse ကပေါ်တော့ပူနေတဲ့ဓာတ်ငွေ့အပူတွေအတွက်ကိုလှုပ်ဆောင်ဖို့အတွက် sensor ကိုလှုပ်ဆောင်ပါမယ်ပြီးရင်တော့ကျွန်တော်နဲ့ CN 702ပေါ့နော်70ကတော့ဝါကြိုးကောင်းဖြစ်ပြီးပင်တက်ကနေ3လိရှိမယ်သူကတော့ဘယ်အတွက်လုပ်လို့လဲဆိုတော့ 4 way bar အတွက်ကိုလုပ်ပေးမှာဖြစ်ပါတယ်နောက်ပြီးရင် CN 704ပေါ့နော်သူကတော့ပင်တက်ကနေ3ထိပါမယ်ပါပြီးရင်မှသူက 4 way bar 2အတွက်ကိုလုပ်ပေးပါမယ်သူကတော့ဒီပေါ့လိုအပ်တင်ထပ်ပေါင်းထည့်ထားတဲ့စနစ်တွေဖြစ်မယ်နောက်ပြီးရင် CN 703ကတော့အပြာရောင်ဝါကြိုးအောင်ဖြစ်ပါမယ်သူကပင်တက်ကနေ3ထိပါပါမယ်ဒါပေမဲ့သူကတော့ပင်တက်နဲ့3ပဲလုပ်ပါမယ်သူမှာဆိုရင်သူကတော့ဘယ်တော့ကိုလုပ်ပေးလဲဆိုတော့ heater အလုပ်လုပ်ဖို့အတွက်လုပ်ဆောင်ပေးပါမယ် heater အလုပ်လုပ်ဖို့တော့သူမှာဆိုရင်လည်းဒီ fuse တက်စင်ထားပါတယ် fuse ကတော့ဒီ1 ampere ခံပြီး250 volt ခံတဲ့ fuse တက်စင်ထားမှာဖြစ်ပါတယ်အဲ့ဒါနဲ့မှတဆင့်ကျွန်တော်နဲ့ heater sensor ကိုသွားမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်အနေနဲ့ CN 803ပေါ့နော်သူကတော့အဖြူရောင်ဝါရကြိုးကောင်းဖြစ်ပါမယ်အဲ့ဒီဝါရကြိုးကောင်းမှာဆိုပင်တက်ကနေရှစ်ထိပါပါမယ်အဲ့ဒီပင်တက်ကနေရှစ်ထိပါတဲ့ချိန်မှာဘာတွေလုပ်မလဲဆိုတော့ပင်တင်းတဲ့နှစ်ကတော့အောက်တို temperature sensor အတွက်ကိုလုပ်ပေးမှာဖြစ်ပါတယ်ပင်3နဲ့4ရကျတော့ condenser temperature sensor အတွက်နဲ့ချိတ်ဆက်လုပ်ဆောင်ပေးထားပါတယ်ပင်5နဲ့7ကကျတော့ dish temperature sensor နဲ့ချိတ်ဆက်လုပ်ဆောင်ပေးထားပါမယ်ပင်9နဲ့7ကတော့ OFB temperature sensor အတွက်ကိုချိတ်ဆက်လုပ်ဆောင်ပေးမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့အနေနဲ့အခန်းပူချိန်ပေါ့နော်အခန်းပူချိန်25 degree centigrade ဖြစ်နေတဲ့အချိန်မှာဒီ OFB sensor နဲ့ dish temperature sensor တို့ရဲ့အဲ့ဒီတင်ပြပါ sensor နှစ်ခုရဲ့အုံကတော့200 ကီလိုအုံးရှိပါမယ်ကျွန်တော် OFB နဲ့ dish temperature sensor နှစ်ခုရဲ့ sensor တွေရဲ့အပူချိန်25 degree centigrade မှာဆိုရင်200အုံးရှိပါမယ်နောက်ပြီးရင် condenser နဲ့အောက်တို temperature sensor တွေကတော့အပူချိန်25 degree centigrade မှာ10 ကီလိုအုံးရှိပါမယ်ကျွန်တော်ထပ်ပြောပါမယ်condenser temperature sensor နဲ့အောက်တို temperature sensor တွေကအပူချိန်25 degree centigrade ပေါ့နော်အခန်းပူချိန်မှာတာမန်ပူချိန်မှာ100 ကီလိုအုံးရှိနေမှာဖြစ်ပါတယ်ပြီးရင်တော့ CN 802ကတော့ကျွန်တော်တို့အပြာရောင်ဝါကြိုးကောင်းဖြစ်ပါမယ်အဲ့ဒီဝါကြိုးကောင်းမှာဆိုတော့ letter expansion bar
main တို့ကိုလုပ်ပြီးမှဖြစ်ပါတယ်သူမှာတော့ပင်တက်ကနေရှောက်ထိပါပါမယ်တက်ကနေရှောက်ပင်လုံးမှာရှိတ်ဆက်ပြီးလုပ်နေမှာဖြစ်နေနောက်ပြီးရင်တော့ကျွန်တော်အနေနဲ့ CN803 ကလည်းအပြောင်းဝါကြိုးအောင်ဖြစ်ပါမယ်အဲ့မှာဆိုတော့ပင်တက်ကနေ9ထိပါပါမယ်သူမှာတော့သူကတော့ဒီ electronic expansion valve C အတွက်ကိုလုပ်ပြီးမှဖြစ်ပါတယ်နောက်ပြီးရင်တော့ဆက်လက်ပြီးတော့ CN804 ကတော့ဝါရောင်ဝါကြိုးအောင်ဖြစ်ပြီးပင်တက်ကနေ9ထိပါပါမယ်သူကတော့ electronic expansion valve B အတွက်ကိုလုပ်ပြီးမှဖြစ်ပါတယ်နောက်ပြီးရင် CN805 ကတော့အနီရောင်ဝါကြိုးအောင်ဖြစ်ပြီးပင်တက်ကနေ9ထိပေါင်းပါမယ်သူမှာတော့electronic expansion valve A အတွက်ကိုလုပ်ပြီးမှဖြစ်ပါတယ်ဆက်လက်ပြီးတော့ CN801 တော့အနီရောင်ဝါကြိုးအောင်ဖြစ်ပြီးသူမှာတော့သူကတော့ပင်တက်ကနေ4မိနစ်ပါပါမယ်ပင်တက်နဲ့နှစ်ကတော့ error checking အတွက်ကိုလုပ်ဆောင်ပြီးမှဖြစ်ပါတယ်ပင်3နဲ့4ကတော့ compressor checking အတွက်ကိုလုပ်ဆောင်ပေးမှာဖြစ်ပါတယ် CN305 ကတော့စောစောကပြောခဲ့တဲ့အတိုင်းကျွန်တော်တို့inverter PCB နဲ့ကျွန်တော်တို့ဒီ main PCB ကိုရှိတ်ဆက်ပေးတဲ့အချိန်မှာလုပ်ဆောင်ပေးမှာဖြစ်ပါတယ်တင်ပြပါ CN003 ကတော့အနက်ရောင်ဝါကြိုးကောင်းလေးဖြစ်ပြီးသူမှာပင်2ပင်ပါပါမယ်သူကတော့ quiet switch အတွက်ကိုလုပ်ဆောင်ပေးမှာဖြစ်ပါတယ်တင်ပြပါပင်1လေးကတော့အနီရောင်ဖြစ်ပြီးဒီအသင်တို့ကိုလုပ်ဆောင်ပေးမှာဖြစ်ပါတယ်တင်ပြပါ CN304 ကတော့အနက်ရောင်ဝါကြိုးကောင်းဖြစ်ပြီးသူမှာကတော့ကျွန်တော်တို့ဒီdrawing ဟိုနဲ့ချိတ်ဆက်လုပ်ဆောင်ပေးတာရယ်နောက်ပြီး solution နဲ့ချိတ်ဆက်လုပ်ဆောင်ပေးတာရယ်လုပ်ဆောင်ပေးမှာဖြစ်ပါတယ်ဆက်လက်ပြီးCN404 ကတော့အပြရောင်ဝါကြိုးအောင်ဖြစ်ပါမယ်သူမှာပင်တက်ကနေ10ပင်ထိပါပါမယ်အဲ့ဒီပင်တက်ကနေ10ပင်ထိမှာဆိုရင်ကျွန်တော်အနေနဲ့ပင်1နဲ့2ကတော့ session temperature sensor အတွက်ကိုချိတ်ဆက်လုပ်ဆောင်ပေးမှာဖြစ်ပါတယ်ပင်3နဲ့4ကကျတော့ DQ temperature sensor အတွက်ကိုချိတ်ဆက်လုပ်ဆောင်ပေးမှာဖြစ်ပါမယ်ပင်5နဲ့6ကတော့ water in temperature sensor အတွက်ကိုချိတ်ဆက်လုပ်ဆောင်ပေးမှာဖြစ်ပါတယ်ပင်9နဲ့7ကတော့ water out temperature water out အတွက်ကိုချိတ်ဆက်လုပ်ဆောင်ပေးမှာဖြစ်ပါမယ်ဒီအဲ့ဒီ sensor ပေါ့ water out water in နဲ့ water out ဒီ sensor လေးနှစ်ခုပေါ့နော် water in နဲ့ water out sensor နှစ်ခုကအပူချိန်25 degree centigrade မှာ10 kilo ohm ရှိပါမယ်ဒီ session temperature နဲ့ဒီ DQ temperature sensor တို့ရဲ့နှစ်ခုကတော့အပူချိန်25 degree centigrade မှာ10 kilo ohm ရှိမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒါကိုဘာကြောင့်ပြောရတာလဲဆိုတော့ဒီ sensor တွေရှုပ်ရင်းနေဆိုရင်ကောင်းမကောင်းအောင်တိုင်းတာနိုင်ဖို့တို့ကိုကျွန်တော်အနေနဲ့ဆွေးနွေးထားခြင်းဖြစ်ပါတယ်ပြီးရင်တော့ကျွန်တော်အနေနဲ့ CN406 ကတော့ဝါရောင်ဝါကြိုးကောင်းဖြစ်ပါမယ်သူ့မှာတော့ပင်၄ပင်ပါမယ်တက်ကနေ၄ထိပင်၄ပင်ပါပါမယ်ပင်တက်နဲ့နှစ်ကတော့ session temperature sensor အတွက်ကိုလုပ်ပေးမှာဖြစ်ပါတယ်ပင်3နဲ့4ကတော့ DQ temperature sensor အတွက်ကိုလုပ်ပေးမှာဖြစ်ပါတယ်ဒီ DQ temperature sensor နဲ့ session temperature sensor တို့ကတော့အခန်းပူချိန်25 degree centigrade မှာ10 kilo ohm ရှိနေမှာဖြစ်ပါတယ်ဆက်လက်ပြီးကျွန်တော်အနေနဲ့ဆွေးနွေးသွားမှာတော့ CN407 ကတော့ဒီအဝါရောင်ဝါကြိုးအောင်ဖြစ်ပါမယ်သူကတော့ပင်တက်ကနေ၄ထိပါပါမယ်ပင်တက်နဲ့နှစ်ကတော့ water in အတွက်ကိုလုပ်ဆောင်ပေးမှာဖြစ်ပါတယ်ပင်3နဲ့4ကတော့ water out အတွက်ကိုလုပ်ဆောင်ပေးမှာဖြစ်ပါတယ်သူ့မှာကတော့အပူချိန်25 degree ဒီ water in နဲ့ water out temperature sensor တွေကတော့ water in နဲ့ water out sensor တွေကတော့အပူချိန်25 degree centigrade မှာ10 kilo ohm ရှိမှနေမှာဖြစ်ပါတယ် CN001 တော့အဖြူရောင်ဝါကြိုးကောင်းလေးဖြစ်ပါမယ်သူ့မှာတော့ပင်2ပင်ပဲပါပါမယ်သူ့မှာအဲ့ကတော့သူ့ရဲ့ပင်2ပင်မှာ2ပင်ပါပါအဲ့ပင်မှာတော့ evaporator in အတွက်ကိုလို့ဆောင်ပေးတဲ့ sensor တက်ဆင်ထားပါတယ် evaporator in အတွက် sensor ကိုတက်ဆင်ပေးထားပါမယ်သူ့မှာဆိုရင်အပူချိန်25 degree centigrade မှာအဲ့ sensor 10 kilo ohm ရှိရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်အနေနဲ့ CN002 ကတော့အပြာရောင်ဝါကြိုးကောင်းဖြစ်ပါမယ်အဲ့ဒီဝါကြိုးကောင်းမှာဆိုရင်ပင်2ပင်ပါပါမယ်အဲ့ပင်2ပင်မှာတော့ high pressure switch အတွက်ကိုလုပ်ဆောင်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်သွားတဲ့အကြောင်းအရာတော့ဒီကျွန်တော်တို့ Samsung splitter aircon auto unit မှာတက်ဆင်ထားတဲ့ wiring diagram ပေါ့နော်wireless ဝါကြိုးမှာချိတ်ဆက်တက်ဆင်ထားမှုကိုဆွေးနွေးတင်ဆက်သွားဖြစ်ပါတယ်လူကြီးမင်းတို့နေဖြစ်နေကျွန်တော်ရဲ့တင်ဆက်မှုမှာလူကြီးမင်းတို့အတွက်အထောက်အကူဖြစ်မယ်လို့ယူဆပါတယ်ကျွန်တော်ဒီမှာဆိုတော့ဒီblade BLDC နဲ့ဒီနှစ်ခုပါတဲ့အချိန်မှာဖန်1ဖန်2မှာကျွန်တော်လောလောဆယ်ဖန်1ပဲသုံးပါတယ်သူကနောက်ပိုင်း option အတွက်ကိုလှုပ်ဆောင်ထားတာဖြစ်ပါအရန်အနေနဲ့လှုပ်ဆောင်ထားခြင်းဖြစ်ပါတယ်လူကြီးမင်းတို့နေဖြစ်aircon ပြည်ပနေအကြောင်းအများ
workshop ပြုပြင်နေကြောင်းအများရေခဲတက်တာပြုပြင်နေကြောင်းအများလက်ထုံးနဲ့ဆိုင်ပြုပြင်နေကြောင်းအများကိုသိရှိလိုပါကကျွန်တော်တို့ရဲ့မြန်မာ ebook garden မြန်မာစာပေဥယျာဉ် phone application software မှာလေ့လာဖတ်ရှုနိုင်ပါတယ်လူကြီးမင်းတို့ရဲ့ telephone tablet မှာကျွန်တော်တို့ရဲ့မြန်မာ ebook garden phone application software ကို install လုပ်ထားခြင်းဖြင့်လူကြီးမင်းတို့အနေဖြင့်အားလက်တဲ့အချိန်မှာလုပ်ငန်းခွင်မှာလိုအပ်တဲ့အချိန်မှာကျွန်တော်တို့ရဲ့စာအုပ်တွေကိုအလွယ်တကူဖတ်ရှုနိုင်မှာဖြစ်ပါတယ်လူကြီးမင်းတို့မှာဖုန်းတစ်လုံးပါရုံနဲ့လူကြီးမင်းတို့အတွက်လုပ်ငန်းခွင်အထောက်အကူဖြစ်မယ်စာအုပ်များလူကြီးမင်းတို့နဲ့အတူပါရှိနေခြင်းဖြင့်လူကြီးမင်းတို့လုပ်ငန်းကိုများစွာအထောက်အကူဖြစ်မယ်လို့ရည်ရွယ်ပါတယ်ကျွန်တော်အနေနဲ့လည်းလူကြီးမင်းတို့လုပ်ငန်းခွင်မှာအထောက်အကူဖြစ်စေဖို့အတွက်ရည်ရွယ်လှုပ်ဆောင်ထားခြင်းဖြစ်ပါတယ်လူကြီးမင်းတို့နေဖြင့်ကျွန်တော် channel မှာနေ့စဉ်တင်ဆက်နေတဲ့Aircon နည်းပညာဆိုင်အကြောင်းအရာများ workshop ပြုပြင်နည်းဆိုင်အကြောင်းအရာများရေခဲသက်တာပြုပြင်နည်းအကြောင်းအရာများကိုသိရှိလိုပါကကျွန်တော်တို့ channel လေးကိုကျေးဇူးပြု subscribe လုပ်ပေးထားပါဒါမှသာလူကြီးမင်းတို့နေဖြင့်ကျွန်တော်တို့နေ့စဉ်တင်ဆက်နေတဲ့ video file များကိုသိရှိနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်